ตัวเปียวเนี่ยไนแต่ขันยังปิเปียนมาพูโซไนเนี่ยฉันไอ้หลุนนะคะวันนี้นอกกันดีกว่าเออติบล่ะไอ้เหี้ยน้องคุณน่ะสิเปียวน่ะไนเนี่ยยังก้าวเนี่ยกวยลูกไอ้มาตัวลุกนี่จ้ะทีเออแล้วก็ลุกนี่จ้ะเออตะคาตะเลบ่ไอ้มาตัวอัจจิบาเนี่ยไอ้ขึ้นนี่มีเปียวเปียวนี่พี่เปียวนี่อนิเตยไตซูเลยเพียงกูก็บรมหลุจ้างหลุดทาไอ้ห่ากูอนิเตยเพียงมาพูโซสู่ยังตะโบจ๋าตะเกกูไอ้หลุเลยเนี่ยไอ้หลุเลยกูนี่ว้าพี่ไอ้สุเจเนี่ยต้วยแกดูล่ะมาพูดูล่ะดูมาขึ้นมาเลยก็ไม่จำไม่อยากเปียวล่ะเออดีไซน์ผ่นบวยลิบาจองได้ผิดตาเลยสรเอากูเนี่ยกูเทนเนี่ยเนซง9นาทีรอบชีวีกูยังกูฉิกขินอะไรอมาตะยอกเยญมะอะเย็นหมอดีไซน์อ่ะตูก็หนีไปแล้วลั่นฉိတ်ตาบาပြီးတော့သူတို့ကဒီရွှေမိုးကမန္တလေးမှာရင်ဖွင့်တယ်လို့ပြောတယ်ကို့ရောနှစ်ပွဲလုံးချိတ်တာပေါ့အဲနောက်လ4ရက်နေ့မန္တလေးသွားရမယ်4ရက်နေ့ညမှာအဲမန္တလေးရွှေမိုးအတွက် live လုပ်မယ်အဲ9ရက်နေ့ကတစ်နှစ်ပြည့်ပေါ့မန္တလေးရွှေမိုးတစ်နှစ်ပြည့်ဆိုတော့အဲအဲ့ဒီကနေပြီးတော့ဆက်ဆက်ပြီးတော့တက်ဖြစ်တာပါအဲ့တော့ဒါမွန်ရောနေ့ရောဒါဒီပွဲတက်မှာပဲစုံနေမှတည့်ရတယ်ပြောမယ်မစုံညင်မှုလို့ပြောတာကိုစုံတာဒါအရင်ပြောပါတယ်ကို့အကူလိုပဲတကယ်นี่อ่ะมวยไปแก่มาสรอกเลยยังฉิดเนี่ยโหนกูเนี่ยกูรู้ดิโหยินเนี่ยอ่ะเนาะกูรู้ดิไอ้แม็ดดิหมูท่าได้ไอ้น้องอ่ะแหละกูรู้ดิส่งผิดเนี่ยต่อไปก็อดิก็แล้วญาติมาเล็กกูไรอ่ะแหละยางกูมาเมียนแล้วไม่ใช่อยู่ดิมันทะเลดูมันทะเลมาแล้วนี่ล่ะสรอกกูรู้ว่ามันทะเลยောက်ไดเลยกูตั้วไปสรเลยเออญาติมาเล็กกูไปรอลามาไอ้อะไรเงี้ยเออกูดูลายแล้วตัวก็ไม่เบียวမပြောဘူးအဲ့ကြောင့်အနောက်ချက်ပြတ်ပါစို့ဟိုတနေ့ကသူကတော့အားနာလို့ပေါ့နော်ကိုတို့ကအားဟိုဟိုတရက်ကလည်းပြောတယ်သူ post တင်တာဟဲ့ဘာဖြစ်တယ်ဆိုလဲမင်းမလေးကိုဘာလို့ပေးရမလဲလို့ဆိုတော့တကယ်မသိလေငါပြီးတော့သူကစတာတဲ့ဝင်နေတာတငယ်ချင်းတွေကို post တင်တော့အခုလေးတင်တာမြင်ခွေးတင်တာအာကိုတို့ကအတီမှတ်နေအောင်ကိုညီမကြောင့်ကိုမသိဘူးစနေရဆရာကြတော့မဟုတ်ဘူးအရန်ခင်တယ်ချစ်တယ်အကိုတို့ဆိုလဲဘာလို့လဲပြောအမဆိုလဲလေအကိုမျိုးသမီးဆိုလဲပြောမဲနေဒါပေမဲ့ကိုကကိုကြောက်မို့လို့လေအဲ့လိုမျိုးသူများဟိုကွာတကယ်အနောက်ရှက်မဖြစ်စေချင်တာမျိုးပေါ့ကိုကကိုဖြစ်အောင်မလုပ်တာအိမ်ကအဖေမေးဆိုလဲအဲ့လိုပဲဘာမှမလုပ်ပင်နဲ့ကိုကကိုဖြစ်အောင်လုပ်တယ်အဲ့အဲ့လိုစိတ်ရှိတာမန္တလေးဆိုတော့ကြာသူကသူကိုယ်တိုင်မနဲ့စာလိုက်ကြွေးတယ်အဲ့အဲ့လိုမျိုးအဲ့လိုမျိုးမန္တလေးကြတော့လေမဟုတ်နားလေတာပါဒီကကြတော့တနေ့နဲ့တနေ့သွားဖို့လဲကလေးမွေးတော့မှလေတိလာလမ်းမှာနေဆောက်ရမီးပွက်စာအာကလေးအဲ့ဒရိုင်ဘာနဲ့ညာတော့မီးပွက်မပြတ်နိုင်ဘူးပေးလိုက်တဲ့ဥပမာကြီးရတယ်အဲ့လိုမျိုးအိမ်အောင်ကြတော့မှအော်အဲ့လိုအကြာလို့လေဒရိုင်ဘာနဲ့အကြာလို့အိမ်အောင်ကြတော့မှမဟုတ်လို့အဲ့အကူမလာနဲ့လို့ပြောတနေ့နဲ့တနေ့ဝေးတာလေဝေးတော့ကျတော့အဲ့လိုမျိုးအလုပ်ရှိကြတယ်အကုန်လုံးကအားကြဘူးဆိုတော့အဲ့လိုမန်းလေးကြတော့ဆီရဘယ်နာဆိုရင်ခဏပဲကားနဲ့သွားလိုက်တာရောက်သွားတယ်အဲ့လိုမျိုးကြအနာလို့ဘုလို့တူကိုရောလေးတည်းပေါ်တယ်တော့ဟုတ်တယ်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 မအနာကဟိုလူတယောက်နဲ့တယောက်နဲ့ဆက်ဆံမှုမှာရည်ရှည်စေတဲ့အချက်ပဲအဲတခုခုကိုတို့လည်းအညီမလေးကိုကဒါတမ်းမှာမကြိုက်ရင်လည်းပါအဲ့လိုမျိုးကိုတို့တွေဆိုညီမလေးရဲ့အခုမွန်းနုံးနဲ့သူတို့နဲ့ကိုတို့တွေရိုက်လာတာပဲရိုက်တဲ့အချိန်မှာရန်ဖြစ်နေတာပဲမောင်မလေးဟိုဟိုကလှုပ်ချင်တယ်ဒီကလှုပ်ချင်တယ်ဒါပေမဲ့ပြီးရင်ချစ်ကြတယ်လေညီမလေးအမှုပညာကတော့ဒီလိုပဲဖန်ပြီးပါပြီးတော့ရင်ထဲမှာရှိတာလဲယုံမထားနဲ့အဲ့ဒါမှပဲရေရှည်သွားလို့ရမှာညီမလေးဟိုလူဆိုတာကကိုယ်စိတ်နဲ့အများတန်းတော့တထထဲကြမလို့အဲ့ဒါကိုနားလည်ရပြီညီမလေးသိနေတယ်ရောဟိုရမ်းပြောတာတေချာတော့ဗောသူတို့တွေဆိုလဲအဲ့လိုပဲလေအခုဆွေရောမွန်ဆိုကိုကသူတို့ဗီဒီယိုလေးတွေကိုမပါပါမိနဲ့ကိုကြည့်ရလေကြည့်ပြီးအခုနောက်ဆုံးဆိုရင်မှအဲ့ဗီဒီယိုလေးတွေဆိုလည်းကို comment ဝင်ရေးတယ်ဟုတ်တယ်အရင်သဘောကျလို့အခုကတောက်လျှောက်ရေးတယ်ဟုတ်တယ်အခုကအမြဲတမ်းတကယ်တကယ်တကယ်ဟိုကဟို support ပေးတယ်လို့ပြောလို့ရတယ်မရေးလည်းရတယ်လေပြောပြချင်တာเนาะဒါ professional actor တယောက်အနေနဲ့မရေးလည်းရတာပဲဒါပေမဲ့ तू မဟုတ်ဘူး support ပေးတယ်ရေးတယ်အဲ့လိုမျိုးလေးတွေအရင်လည်းအလှုပ်လှုပ်တာပဲဒါပေါ့ညီမလေးရဲ့ကိုပြောမှုတယ်လေကိုကလေကိုတို့ရဲ့အရင်ကိုရဲ့ senior ကြီးတွေတဲမှာဆိုရင်ကိုကအပြင်မှာစကားပြောရင်ထိုင်ထိုင်ပြီးတော့ကြည့်ပြီးရည်နေခဲ့တာကကိုလွင်မိုးနဲ့ကိုခင်လာတယ်။သူတို့တွေနဲ့ဆိုကိုကလေနောက်ဆုံးသူတို့တွေကိုအဲ့ဒီဝိုင်းကရဲတောက်နေတယ်ပဲထားကိုမတောက်လဲကိုကသွားထိုင်ပြီးကြည့်ပြီးရည်နေတာ။အဲ့ဒီဟာကို feeling ကိုအဲ့ဒါကိုကြိုက်တာပေါ့နော်။အခုညီမလေးနေကြလဲအဲ့လိုပဲသူတို့နေကြဟာတကယ်ကိုကဘာမှပြောစရာမလိုဘူး။
แต่แค่ตัวเราเนี่ยแค่ดีช็อตวิดีโอเลยดีอะไรกูบ้ามาอามาทุเลียวกูตัวใครน่ากลัวเราด่าแต่แค่ไอ้เราที่อยู่ต่อจ้าเลยยูสินเนี่ยมาด่าเราดีแล้วอะไรยังอ่ะเจ้ามาตัวน้องอ่ะเดี๋ยวทำไมเอลูแอนดี้อ่ะอ่ะดีกว่าเลยดูแลเลยเดี๋ยวเช้าลงเลยเป็นแม่หน้าเราจ้ะเราดีฮาตาเลยจีบอยู่เสียแป๊บเดียวบ่เนาะขนาดเราสวยสุดยอดอ่ะวันตายอะไรแม่นายบอกเลิกสวยแม่เลยบ่เนาะสุดยอดเลิกกูจะบูทามีอ่ะบ่เนาะติชาลีเลิกเดี๋ยวบ่เอลูแอนดี้อ่ะกูจะเล่นไอ้ใจไหมเยสตูเลิกเล่นขนาดสิบนาทีอ่ะเลิกงั้นฉันบอกมาเลิกดีอ่ะกูก็เปลี่ยนต้นแต่จีโร่เนี่ยมาลีเนี่ยกูว่าลีกูเนี่ยมาลีรู้ดีเนี่ยรู้เดี๋ยวส่วนเนี่ยกูว่ากูพลอตบ่พลอตบ่เออที่แกส่วนเนี่ยมาลีสูมามุยดีไซน์ส่วนเนี่ยมาลีอะก็แชมป์พีเราเนาะเออกูย่างรู้จีโร่เนี่ยเนี่ยสิ้นปีเลยกูมันไล่เด็ดจริงอ่ะไอ้ลูกปงนั้นมีว่าดีเจ้าอย่าบอกมาตัวเองย่าเลยกูเลยฮาตาอีพี่ไม่ย่าเลยเนี่ยมาลีรู้ดีเออไอ้ลูกไอ้เรากูมาไล่ได้เด่นรู้เองเนาะบริษัทใจมันไม่好เออกูตู่เปียวเนี่ยနှိတ်တက်အခန်းအရန်ပြပြင်းမဘူးစုံကိုနှိတ်နေတာရှင်အဲ့လိုနှကန်းဝင်နေနောက်ကနေကွအဲ့တဲ့မလားအေးနော်ခုနအစင်ပြောတာနှိတ်နေရအရန်ကောင်းတယ်ကွလို့အိမ်မှာတော့လုံနေကြတယ်ဟုတ်လားကိုလုံနေကြတယ်အဲတခါတလေပေါ့အိမ်မှာတော့အချစ်ပါနဲ့အချစ်နေမိဆာနင့်သမီးတွေတရတရရှာပြီးတာမနေဘူးလေဟေးဟိုင်းတော့ဘာနင့်သမီးတွေလည်းတော့မကလေးဘူးก็เปียวนี่อนิเทศอีไตซูเลยเพียงกูก็บรมาหลูจ้างหลุดทาเลยหากูอนิเทศเพียงอ้าวไอ้หมออนิเทศไม่ต้องหลูจ้างเปียวไม่มาแหละจีบ้องชื่อเลยนี่กั่วติผิดตัวละมาญาติเลยก็บอกอ่ะมันอํานี้บอกเนี่ยအနေနဲ့အနေနဲ့အနေကလေးအဲ့ဒီကျမတကယ်ပြအကူရူလေး character တွေလေးတကယ်ကိုမိတာကွာတိလာလှုပ်ထားလူမျက်နှာချတာတွေမဖူးဆုံးဆိုအရန်သဘောကျတကယ်ကိုအဲ့လိုလေးနော်အဲ့လိုလေးကိုနေဝါပြီးအဲ့စွတ်ကျဲနေတာတကယ်တူတာမဟုတ်တူတာဒီမဖြစ်မှာလေ character မိတာကိုပြောတာတကယ်ဒုက္ခမိုက်တာအဲ့လိုမှလည်းကြည့်လို့ကောင်းတာလေနော်အဲ့တော့ဒါအခုအခန်းတွေရောဒါသဘောကျတယ်နှိမ့်တဲ့အခန်းတွေရောဆက်ပါလေးကြိုက်တယ်အများတို့ကနာတော်တာလေးဆိုဒီကိုင်းမှလည်းဘယ်လောက်ကြီးအဝင်ကြိုက်ကြိုက်တယ်အခုအဲ့တင်တွေကဟိုတဘာဝကျတယ်လို့ခံစားရတယ်ဆီကတော့ဟုတ်အကုန်သဘောကျပါတယ်ဒါပေမဲ့အဲ့နှိမ့်နေတာလေးကတော့အမှတ်တရမို့လို့မှတ်မိနေရဟုတ်ကဲ့ပါတော်ရည်ရည်ပြီးတင်လို့ဘယ်လောက်တောင်မှာဒါဆွဆွေခွန်ရတဲ့ဟာတွေရရှိတယ်အဲ့ဒီလိုဆွဲလို့ချင်တာနော်အရန်ကောင်းလို့ရှမ်းကောင်းလို့တခါလေးတခါဆရာပါဘာဒါကြီးကတော့အဲတရံလို့သရုပ်တူပေါ့သို့တော်လဲတအားကြီး acting ကောင်းသွားတဲ့ခါကျတော့တကယ်လို့ဖြစ်လာရင်ဟို emotion ပေါ့ emotion ဖြစ်တာပေါ့ဟုတ်တယ်ကတော့ပြောကိုနေနာကဒါ drama နဲ့ light light တယ်လိုက်တယ်ဟုတ်အကြောင်းလေးလည်းပြောပြပါဦးသို့ drama နဲ့ဘုရားကြီးကခေါ်ကြတယ်ตัวโจ๋ไอ้ลุยไอ้มันปอกเปลี่ยนตรงอ่ะเว้ยเนาะอ่ะมันอยู่ไลฟ์ปัดเนี่ยเนาะไม่เล่นน่ะจูบเจอตาไอ้หล่ออยู่ดิไลฟ์ด้วยดิตีล่ะพี่ตูไอ้หล่อตะเท้ลงแต่ครั้งนี้สุไลฟ์ดิอืมบ่ยกซี้เองกันแหละไส้คุณน่ะเว้ยตัวอ่ะอ่ะตื่นตาเนี่ยกูรู้หมองหมาบ่ตื่นตาเนี่ยบ่ลงนี่แหละโหเบร้อเปลี่ยนมาแล้วไอ้หล่อမျိုးนี้นี่ก็อเมรันชื่อกูสุแล้วล่ะคุณน่ะတွေ့တယ်ไอ้ดอเบบี้โหนี่ปี้နေတာแล้วก้าวเลยโหเนี่ยเฉลียวจ่อญาဆိုแล้วไล่เลยดาမျိုးนี้ပြောอ่ะโอเคเฉลียวจ่อญาလीအဲ့ဒါဆိုရမ်းလိုက်တယ်အကိုအဲ့နေရာနဲ့လीမိုက်တယ်ဒီကားကတော့ဒီကားကိုကျွန်တော်တို့ညတိုင်းပေါ့အခုကျွန်တော်ဆိုရင်ညအိမ်ပြန်ရောက်ရင်10နိုင်လောက်ဆိုတကယ်ဆိုအိပ်ရပြီအိပ်ချင်တာပေါ့မနေ့ဆိုလဲ4နိုင်ထားတော့ဒါပေမဲ့အခုက10နိုင်လောက်အိပ်ရပေါ်ရောက်တာနဲ့ဒီဇာကားကိုပဲဖွင့်ပြီးကြည့်ဖြစ်တာပေါ့လीမနေ့ကတော့မလွှင့်နဲ့ရဲ့ဆိုဒီညဆိုရင်ဒါကြည့်ကိုကြည့်ရမှာပေါ့အဲ့တော့ကိုကားမလို့ကိုကြည့်တာမဟုတ်ဘူးတကယ်ကိုဇကာတကားလုံးကဆွဲဆောင်မှုရှိတာလေအခုဟိုရွှေသမီးတို့အပိုင်းနေဆိုကိုတို့မသိထားဘူးကွာရွှေသမီးဆိုလည်းအရန်ကောင်းတာကွာသစ်လားအဲ့ကိုစင်မနဲ့အဲ့ဟိုသူအရန်တောင်းမှန်တယ်လေဒီအိမ်မှာပဲနေကျင်တာဆိုတကယ်ကိုရုပ်ရှင်ဇကာကြီးတကားကြည့်နေရတယ်လို့အားလုံးကတော့တော်တော်ကြီးကိုကြိုးစားထားကြတာအဲ့တော့ဒီကားကိုကိုတို့ကဆောင်ဖို့ကြည့်နေပါတယ်အဲ့တော့အားလုံးလည်းဒီထက်ပိုပြီးတော့ဇက်အိမ်ကြီးကလည်းအများကြီးဟောခိုင်ခိုင်မာမာနဲ့ထက်လောင်းမှဖြစ်တဲ့အတွက်ဆောင်းနေကြည့်ရှုအားပေးပါကျွန်တော်နဲ့ဒါကျွန်တော်ညီမလေးလည်းရိုက်ရိုက်ရိုက်မှာလို့လည်းနည်းတင်နေဆောင်းမြတ်မှာပါဟုတ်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 ကဲ့ပါဟိုဟိုအားလုံးပဲကျမကြပါစီချမ်းသာကြပါစီနှစ်တက်မှာပျော်ရွှင်ကြပါလိမ့်စေလို့ဆုတောင်းပေးပါရဲ့ရှင်ဟုတ်ကဲ့ပါဒီတက်ပါရဲ့ဟုတ်